အားလုံးပဲမင်္ဂလာပါ။အခုရောက်ရှိနေတဲ့နေရာကတော့တောင်တွင်းကြီးမြို့နယ်ရင်းမြစ်လယ်ချောင်းမှာပဲဖြစ်ပါတယ်။အိမ်ရပြန်လန်းခီးမှာရေဒီကြီးနေလို့ကျွန်တော်တို့ဖိုးဘက်ကားကိုဆက်ပြီးတော့တွားလို့မရသေးပါဘူး။ဒီချောင်းရေဒီကတော့ဘကိုးကြီးမဘော်ကန်ကြီးစီးဆင်းလာတဲ့ချောင်းရေဒီပဲဖြစ်ပါတယ်။ဒီချောင်းကြီးကိုအရင်ကရင်းမြစ်လယ်ချောင်းလို့ခေါ်ကြပြီးတော့အခုချိန်မှာတော့ရင်းမြစ်လယ်ချောင်းလို့ခေါ်ဆိုကြပါတယ်။ရေစီအားကတန်နေတော့ကျွန်တော်တို့ချောင်းရေကြတဲ့အချိန်ကိုနိုင်ဝက်တနားရီလောက်စောင့်ခဲ့ရပါတယ်ရေကြတဲ့အချိန်ကြီးစောင့်နေကြတဲ့သူတွေကတော့ဈေးတော်ဈေးပြန်ကြတဲ့သူတွေတောင်ရကနေပြန်လာတဲ့သူတွေနဲ့ဆုံးခံကြွက်ချီကြတဲ့ဆရာတော်တွေကိုမြင်တွေ့နေရတာပဲဖြစ်ပါတယ်ရေစီအားကြတာတဲ့အချိန်မှာဟိုဘက်ကန်းကိုကူးဖို့အတွက်အကိုရေမီတွေကနေဖိမကူနေပြီးတော့ပို့ပေးနေတာဖြစ်ပါတယ်အဲ့ဒါသမီးရရှိတယ်ဆိုင်ကဒီတော့မောင်းသွားလို့ရမယ့်အချိန်ကြီးမဟုတ်တဲ့အတွက်တစ်ကိုင်းတွေကိုခုတ်ပြီးတော့ရွာမှာရှိတဲ့ညီလေးတွေကနေဝိုင်းဝန်းကူထမ်းပို့ပေးနေတာပဲဖြစ်ပါတယ်အောင်သွားပြီဟဲ့တပင်းရောဒီညဝင်လေးကတော့တောင်သူကြီးကြီးကနေပြန်လာကြတဲ့ဒီကိုမောင်သမားတွေကိုပူသွဲပြီးတော့တစ်ဖက်ကန်းကိုပို့ပေးနေတာပဲဖြစ်ပါတယ်ကျွန်တော်ကတော့ရွာကညီလေးတွေကူထမ်းပေးတဲ့အတွက်ဒီဘက်ကန်းကိုအောင်မြင်စွာရောက်ရှိလာပြီဖြစ်ပါတယ်။ရေကြတဲ့ချိန်ဒီစောင့်နေကြသူအားလုံးအားဆိုရင်ရေလဲကြသွားရောကိုဘက်ကန်းကိုကူဖို့အတွက်ပြင်ဆင်နေကြတာပဲဖြစ်ပါတယ်။ကျွန်တော်ရဲ့မိတ်ဆွေများလည်းရေစီးရတန်နေတဲ့ချိန်မှာအတင်ရိုက်ပြီးရောတစ်ဖက်ကန်းကိုမကူလိုက်ပါနဲ့။ရေကြတဲ့ချိန်ဒီစိတ်ရှည်စွာစောင့်ပေးလိုက်ပါဒါကတော့ကျွန်တော်အိမ်ပြန်လန်းခီးမှာရေကြီးမှုနဲ့ကြုံတွေ့ခဲ့ရတဲ့ဘလော်လေးကိုတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ဘလော်လေးကိုကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ